주제나마켓뷰쇠지리ဖြောင်ဖြောင်မှန်၍လောကတတိုင်းမှာအမောင်ညို့ပြီးမာကင်ဘျူအရာရာမှာအသင့်တဲ့နှလုံးသွင်းတတ်သောရင်းကျက်ခြင်းအဆင့်တဆင့်သို့ရောက်ပြီးဟုကိုကိုကိုထင်ထားသည်အထင်ဆိုဒီမှာရှိတဲ့စမြဲပါပဲထို့မြင်လဲအထူးသဖြင့်ဥပိ္ပခံတရားကိုလက်ကင်ထားနိုင်သူဟုလည်းထင်မိသေး၏တခါတော့ကမာကင်ဘျူ၏ထမင်နာခတ်လိုက်ပုံသည်ကျွန်တော်၏အသင်းနှလုံးကိုယူဆောင်သွားဘူး၏သို့တော်လဲခဏတာမျှသာဖြစ်သည်တမတ်ချင်းလားရသခံစားမိခြင်းလားမသိခင်မှာပင်ကျွန်တော်အသင်းနှလုံးပြန်လာပါသည်အခုတော့မက္ကင်ဘျူနေဝင်တော့မည်ထင်ပါသည်သွားကြစို့မက္ကင်ဘျူတယောက်တလန်းစီဆိုပေမဲ့စုံရအောင်မှတည်ကြပါသည်ညီရဲ့စိတ်ဖြစ်သောလဖဲ့ပကံလုံးထဲမှာနုနှစ်အစီများဝေ့နေ၏ခဝေးဝေးမှစိုင်းတီးတန်ကြားရသည်အေးမြသောလေတုကိုဖြတ်၍စိုင်းတီးတန်သည်ချမ်းတုံစွာပြေးလာ၏မန္တလေးမြို့ညများထဲမှာအမှုပညာရဏံများဝှေ့နေ၏ကျက်သွေးရောင်ကလေးပါကားပေါ်မှာရွှေကြီးငွေကြီးဘွန်ကျဲစလုံးတွေဝင်းလိပ်ဖက်ဖိတ်တောက်နေပေသည်ဒီနေ့ညမခင်မြို့ဘယ်မှာကမှာလဲရွှေဘုံရှိန်မှာလားပလဲငွေအောင်မှာလားဈေးကြုံမှာပဲလားလူတယောက်ရဲ့ရင်ထဲမှာလားဘာမှမဟုတ်တော့တာမန်ရေမြောင်းကလေးဖြစ်ပေမဲ့ရင်းနေမြောင်းတွေလူပေါင်းများစွာ၏အတွင်ရင်များကိုကြောက်တုံးရှင်နေနဲ့ရင်းကြီးရွက်များအကြမှာတိမ်စည်းထားသူဖြစ်၏စေမြင့်လာ၍ကျွန်တော်တို့နုကြည်ရိတ်တာကိုတွားကြသည်ခိုးကောင်းကိုမတွေ့၍ရင်းနှီးမြောင်းမေးမှညံ့အောင်ထိုင်ရ၏စေမြင့်သည်စကားများပေမဲ့စကားပြောကောင်း၏ကြပြာအကြောင်းလင်္ကာအကြောင်းတွေကိုပြောသည်နက်ရှင်အောင်အကြောင်းဥမာခရံအကြောင်းနီရိုလာအကြောင်းခစ်ဆန်ကြပြာတွေအကြောင်းပြောသည်နေကျက်ဆန့်ကျင်ရေးနှင့်ကြပြာ၏အလို့အကြောင်းလည်းပြောသည်ထင်၏ကျွန်တော်သည်ကြက်သွင်းအောင်ဂရီဘာကားလေးအကြောင်းကိုသာစိတ်ကရောက်နေ၏ပွေစည်းတန်းကမုံမောင်နှမဥကင်းညော်နှံတင်းပြန့်ပြန့်ကလေးသာစိတ်ကူးနေမိ၏လှထွက်ပြီးထူးထူးဆန်းဆန်းမှတ်မိနေသည်ကထုံညကျွန်တော်မခင်ပြူကိုတတိမရစကားဆက်လို့လည်းမပြောမိထနှောင်းဝင်ကိုင်းများလာတကြားချိတ်သောအချိန်တွင်အချစ်အချောင်းကိုစကားဆက်မိကြ၏စိတ်မြင့်နှင့်ကျွန်တော်သဘောထားကွဲလွဲခဲ့ကြသည်အချစ်ဆိုတာပါလေရွှွန့်လန့်ညုံမောင်အလိုမကျအောင်ဆောင်တဲ့မျက်စောင်းကလေးလားပေရစင်ညာတစေချိုးချလိုက်တဲ့လက်မောင်းသွင်းတဲ့ကလေးရဲ့အဆုံးမှာကော့ညွတ်ပြန်တက်နေတဲ့လက်ဖျားကလေးတွေလားဆက်လိုက်မိအပြောင်းမှာတစ်ချက်ဝင်းကနေလက်သွားတဲ့ရင်ညွတ်ဝါဝါကလေးလားဒူးကလေးတွေညှိုးပြီးဒူးအောင်မှာလက်နှစ်ဖက်တန်တန်ချလို့ပခုံးလေးဘယ်ညာလှုပ်လို့ဇက်ရှိအခြေပိုင်းအပြစ်ကလေးထွက်လာတဲ့ဟန်ကလေးလားအချစ်ဆိုတာမခင်ပြူရဲ့ညက်နာလားကိုလုံးလားအတန်လားဟန်လားအချစ်ဆိုတာအကြောင်းတရားလားအကျိုးတက်ရောက်မှုလားလူတွေညာပြောနေကြတာပါတကယ်တမ်းကလူဟာဘာသာစကားကိုအတော်လုံးလုံးလောက်ချာချာနာနာပြောရတဲ့အချိန်ကစပြီးမူသားတွေမမြင်တော့ဖုံးမို့ဝက်ဖို့နေရာကောင်းတစ်ခုရခဲ့တယ်ဆိုတာဘယ်ပညာရှင်ကမှပြောတာမကြဘူးပါဘူးအချစ်ဆိုတာဘင်ကလာပေးဆက်ခြင်းဟုတ်ရမှလဲမခင်ပြူရေရှားခြင်းတာယူခြင်းတာပိုင်ဆိုင်ခြင်းတာပါအဲ့ဒီညကလည်းအရင်ညတွေလိုပါပဲမခင်မျိုးကျွန်တော်ကိုကြည်ပြီးတချင်းစုံနေတယ်လို့ထင်မိတာဟုတ်မဟုတ်နောက်တခါပြန်စဉ်းစားမနေပါဘူးမန္တလေးမျိုးရဲ့တစားမုံညတွေဟာအားလုံးကြပြော်တွေကြီးပါပဲနှစ်ပေါင်းများစွာကလေးကအငိတ်မင်းသမီးပေါင်းများစွာဟာမန္တလေးမျိုးတနေရာကဇက်စင်ပေါ်မှာမီးအောင်အောက်မှာကရင်ဆိုရင်နဲ့ကြပြော်တွေကိုဖန်တီးသွားခဲ့ကြပါတယ်ပွဲပြီးမီးမိတ်လို့ကားလေးတွေခောက်သိမ်းနေတယ်မရောက်ပါဘူးအဲ့ဒီကြပြော်တွေဟာချက်ချင်းကွယ်ပြောက်သွားကြပြန်တယ်ဒါပေမဲ့အဲ့ဒီကြပြာတွေဟာလောကရဲ့နှလုံးသားတွေကတနေရာမှာအာလုံးစုယုံနေကြတယ်။သွေးကြောထဲမှာလှည့်ပတ်နေကြတယ်။နှလုံးသားတွေပြန့်ဝင်နေကြတယ်။လောကရဲ့ရင်ခုန်တစ်ချက်ကျန်းရတိုင်းအဲ့ဒီကြပြာတွေအာလုံးဟာတည်ဆူကငုံနေကြမယ်ဆိုတာလူတိုင်းသတိပြုမိမှမထင်ပါဘူး။တည်ဆုံးကွယ်လွန်သွားရတဲ့အငိတ်မင်းသမီးကြီးတွေလည်းအဲ့ဒီကြပြာတွေထဲမှာရှိကြတယ်။မခင်ပြူကပါဆိုပါ။အမှုပညာဆိုတာမခင်ပြူရဲ့အလုပ်ပါ။ကျွန်တော်ပြောပြပါပြီကော။လူဆိုတာညာပြောတတ်တယ်လိန်ပြောတတ်တယ်ဒါပေမဲ့အခုဒီတခါတော့ကျွန်တော်မညာပါဘူးကျွန်တော်ချစ်တာမခင်ပြူပါဝေးလံတော့အရာတမမဝါပတ်တလားတန်ခတ်တဲ့တဲ့ခတ်ဟုတ်ကြားနေရသည်ဝါရွက်နဲ့လက်ခတ်ထိတွေ့လိုက်တဲ့အခါတိုင်းဝါရွက်ပေါ်လက်ခတ်ချလိုက်တဲ့အခါတိုင်းရင်မှာပေါက်ကွဲမှုများဖြစ်ပေါ်လာ၏ဝေဒနာ၏နာကျင်စားသောဖြစ်သည်ပင်လျင်နှစ်လိုပဲကောင်းနာကြသည်တောင်တောင်ရန်တုံးငင်နှင့်မောလေအောင်ဝေးကျူးတီခေါင်ရီမောင်ညွညွဆိုင်ဆိုင်ဝ
ဝေမိုင်းမိုင်းလေပေနိုင်တာမာလာချိုင်ချိုင်တင်းနှင်းယုံဝတ္တန်တွေစုံမြိုင်ကြီးဦးတာဟန်လေတာဆန်းထူတန်တရာတော့အတွင်းမှာမှောင်နှွန်းလာသည်ဘယ်တော့ခါမှလမ်းမမအူကြွားနေသူသည်သူလမ်းမနေရောက်မသိအင်ဂျင်ပန်းတွေပင်လုံးဝေဝေပွင့်နေ၏ဒီနေရာမှာဘသူလာ၍ကျွန်ုပ်ကိုပစ်ချထားခဲ့သနည်းဒီကြံမှုအာကုမဲ့မှုဘာဆိုဘာမှမတတ်နိုင်မှုတို့သည်စင်ထောင်သောကျွန်ုပ်၏လေပင်ပေါ်သို့အရှိန်ပြင်းစွာကျရောက်လာသည်လောကတရင်နှူးပြီလားတနည်းသိပြီလားတနည်းဟောင်းသွားပြီလားမသိပါတော့လေမောတယ်မရဲ့သူတို့ဘာလိုချင်ကြသည်လဲဘာဖြစ်ချင်ကြသည်လဲကျွန်ုပ်ဘာကိုမှမလိုချင်ပါဘာမှမဖြစ်ချင်ပါဘူးလင်ညာ၍ပြောလိုက်သောအခါကဘာပေါ်မှာအချက်မဲ့သူတယောက်တိုးသွားပြီ။အိုးလှလွန်းလှလွန်းပါသည်။မိန်းမ73ယောက်ကိုတွေ့ရ၏။တစ်တာထဲမှာမွေအစင်းအောင်13ကောင်ခွေနေသည်။ဘယ်ကိုသွားကြမည်နည်း။ကျွန်ုပ်ကိုယ်ပေါ်တို့နူးညံ့သောပန်းဝဲဆံများ၊ဂရီပါပွင့်ပတ်များမိုးကဲ့သို့ဖွဲ့ဖွဲ့ကျလာသည်။ကျွန်ုပ်တကိုယ်လုံးပွင့်ပတ်ဝဲဆံတွေဖုံးသွားတော့သည်။အနီအောင်ခတ်တာပန်းများပွင့်ပတ်လန်၍ဖူးပွင့်နေကြ၏။အချိန်9မိနစ်ဆေးသွားပါပြီ။မောလာကြီးရဲ့မောလာကြီးရဲ့တောအုပ်ဒီပူ၍ပူ၍မှောင်လာနေသည်မခင်ပြူယူဇနာမခင်ပြူလွန်လိုက်ရတာမခင်ပြူရဲ့အောင်မြင်တာတွေကြီးရင်တာတွေကြော်ကြားတာတွေအခုနေကျုံဝင်းမှာလေပြူပြူရှိနေမှာပေါ့ဘယ်တဲ့ပင်စိမ့်ပုံနဲ့မှမတူတဲ့ထနှောင်းမင်ဖြူဖြူတွေရဲ့အရေးစိမ့်ပါမခင်ပြူကျွန်တော်လက်ကိုရဲရဲတွဲပါချစ်တယ်ဆိုတာလက်ချင်းတွဲပြီးရည်ရွယ်ချက်မရှိပဲလမ်းလျှောက်ချင်းတစ်မျိုးပဲလို့ကြားဘူးတယ်ကြည်စမ်းမခင်ပြူကော့လိုက်ကွေးလိုက်ညှို့လိုက်လှုပ်ရှားလိုက်တာနဲ့လောကကိုအသက်ရှူတခဏရက်သွားစေနိုင်တဲ့လက်ချောင်းဖြူဖြူတွဲတွဲကလေးတွေဒီလက်ချောင်းကလေးတွေလှုပ်ရှားရင်ကွေးညို့ကော့ပြန်တဲ့လက်နဲ့ဆက်လိုက်တဲ့ကြပြတွေကိုကျွန်တော်မျက်လုံးထဲမှာတိတ်ကြတယ်တိလားအောင်ပင်လေတာရီယိုမှာရွှေမိုးတွေညို့ပြီးမခင်ပြူမိုးရောင်မထင်မိပါလို့တပတ်ကလေးမပါပေမဲ့ကျွန်တော်ရင်မှာမိုးခိုလို့ရပါတယ်မိုးတွေတင်းလိုက်တာမိုးရွာတဲ့နေ့ကိုတတိရလိုက်တာစုတ်ချရန်ရွဲတဲ့လက်ဖက်ကြီးဇိုင်ကလေးရဲ့တစက်မြိတ်ဆွမ်းမှာနေအောင်ကြီးကလေးတစ်ဆက်လက်နေတယ်မိုးဆက်မိုးပွင့်ကလကာကိုဖျက်လာတဲ့နေအောင်ကြီးဟာမခင်မျိုးပြုံးတာနဲ့တိတ်တူတာပဲကျွန်တော်နားမှာတစ္ဆာမဲ့သူတွေဝိုင်းဝိုင်းလင်းနေလိုက်ကြတာဘာဆိုင်တာမှတ်လို့မခင်မျိုးကတော့ပြောလိုက်မယ်အဲ့ဒီအခါမှာမခင်မျိုးကိုတတိရတယ်ဘာမှတော့မဆိုင်ဘူးလေဒါပေမဲ့ကျွန်တော်အချိန်ဆုံးတွေကစေဥတ္တမကျော်ရေဇောကြီးရေဇေယရေပကြီးအောင်စိုးနဲ့ခမောင်ရင်ရေစိတ်မေတ္တာရေလွတ်လပ်ခွင့်ရေဗရောင်ပန်းရေလက်ဖက်ရေချူပေါ့ကြရေခစ်ပေါ်ဂေဒရေမခင်ပြူရေများတော့အများသာမကြိုက်ဆုံးအရာတွေကဟိတ်ကြီးဟန်ကြီးတာရေဝတ်သားပေါက်စီရေတင်မော်ဒီအစေရေတတိယတန်းစာဝေဖန်ရေးဆရာရေဂုံကျော်တိုက်တာရေမနာလိုမှုရေတစဉ်ပန်းရေဇံပေါက်ထမင်းရေအနီရောင်ရေနေကမျက်မှန်ရေစိတ်ရွေးရတနာရေချိတ်တာတွေမချိတ်တာတွေပြောမဲ့တာပြောရတာပါတကယ်တမ်းကြတော့လေဘာမှမဟုတ်ပါဘူးကိုဘာမှမဟုတ်ဘူးဆိုတာမသိနိုင်ခင်ပါပဲဘဝကနေုံချုပ်သွားတာပါပဲဘဝအဆိုတာနေဖို့လားနေဖို့ထိုင်ဖို့ပြင်ဆင်နေလိုက်ကြတာသူတို့တွေရမဟုတ်တဲ့အလုပ်တွေကိုကမ္ဘာပြင်မှာထွက်ပြီးခက်ခွာခွာကြည့်မှမြင်ရတာမဟုတ်ပါဘူးလေဒီတစ်ပင်ယောက်ကကြည့်ရင်လေတကယ်လို့ကြည့်တဲ့ရင်ပေါ့လေမြင်ရပါတယ်တဲ့တယောက်ယောက်ကကျွန်တော်ပြောဘူးတယ်ပြောပြီးတော့သူလဲနေစရာပြင်ဆင်ရအောင်မယ်ဆိုပြီးထွက်သွားပါလေရောရှယ်တော့အရေရတာပဲဘဝဆိုတာစကလေးကမှားလာတယ်ဆိုတဲ့အကြောင်းရံဘောဆက်ကိုဖတ်ဖူးဖို့မလိုပါဘူးအစကလေးကတိတယ်လို့ကျွန်တော်တော့ထင်တာပဲဒါပေမဲ့ဖတ်တော့ဖတ်ကြည့်ပါတယ်ဖတ်ရှင်ဖို့လေကြော်ကြားလာတဲ့သူ့ရဲ့ trilogy ဝိတုကြီးသုံးဖို့ဖတ်တယ်ကြိုက်ပါဘူးဗျာနောက်ဆုံးစာရောင်းကလေးကတော့သဘောကျတယ်လို့လူရှိရဲ့မနှက်ပြန်ဆိုလေရင်အနှက်ရောင်ငှက်များလာကြတော့မည်တဲ့ဒါပေမဲ့မခင်ပြူအဲ့ညာမခင်ပြူကဘောကျဲတွေလက်နေတဲ့အဖြူရောင်ဝစ်စုံနဲ့ကျွန်တော်မျက်စိထဲမှာတော့ငှက်ဖြူလေးတကောင်ခိုပြူမာလေးတကောင်အမီးကော့ကော့ထောင်ထောင်နဲ့ကျွန်တော်အသေးနှလုံးရှိတဲ့ရင်ထဲကလှိုင်ကောင်းမှာတောင်မတစ်ပြက်ပြက်ခတ်နေတယ်လို့ပါပဲစင်စွေအောင်ရက်တောင်ဖြူဖြူကလေးကျွန်တော်ရှိရဘက်ကိုတဲ့တဲ့ညွန်ပြီးမိဘပေးသာဒီလူကြီးဇနီးရပါစေဆိုတဲ့တခြင်းမခင်ပြူဆိုခဲ့တယ်နောက်တနေ့မှာပဲမိဘကပေးစားလို့ကျွန်တော်စတင်းရခဲ့တယ်အချက်မှပါတယ်အိမ်တော်ရေးဆိုတာမတရားဘူးတဲ့လူတိုင်းပြောကြတာပါပဲဝိတုဆရာတွေရုပ်ရှင်ဆရာတွေဆိုရင်ထိတ်ပြောကြတာပေါ့ထက်နေပါပြီအဲ့ဒါကပရမတ်တရားတစ်ခုလို့ပရမတ်တာတစ္ဆာတရားတစ်ခုလို့ဖြစ်နေတယ်
ပြောလိုက်ကြတာဟိုမှာမခင်ပြူမိုးရွာပြီးသားခဲတောင်းထနေတဲ့ကောင်းငင်ပြင်ရဲ့ကြီးကိုပြိုင်းပြူတော်ဦးဖျက်ပြန်သွားကြတာလှလိုက်တာကျွန်တော်အဖို့တော့တခြားသူတွေအတွက်တာဝန်မယူနိုင်ပါဘူးကို့အတွက်ကိုတော့မနေ့တာဝန်ယူရတာကျွန်တော်အဖို့တော့အချစ်မပါတဲ့အိမ်တော်ရေးရာမตายရဘူးဆိုတာသဘောမပေါက်ပါဘူးတိရောက်ကျွန်တော်လက်ထက်တာမိဘတွေပေးစားလို့ပြီးတော့ကျွန်တော်သူ့ကိုချစ်သလားမချစ်ဘူးလားဆိုတာစဉ်းစားချိန်လည်းမရလိုက်ပါဘူးလေးဘက်လေးတန်းကတောင်ကြီးလေးလုံးပြိကြလာတယ်လို့ရှောင်မရတဲ့မိဘဆွေမျိုးအတိုင်းဝင်ဘာညာတွေစုပြုံဖိညက်ပြီးတိရာနဲ့ကျွန်တော်ကိုပေးစားလိုက်ကြတာပါပဲအဲ့တော့ကျွန်တော်ညင်းဖို့မကြိုးစားမိပါဘူးတိရာတိတ်လာတဲ့မခင်ပြူတိတ်ကိုလှဆာဆာပါပါရဲဆက်ဆက်လှတယ်မကွေမဝက်မလိမ်မကြံပြောရရင်မခင်ပြူတဲ့အများကြီးပိုလှတယ်သူ့လှမှာကျွန်တော်ထင်တော့တကယ်ပြစ်မရှိတိတ်လှတာပဲပြီးတော့လေကျွန်တော်ယူဆကခိုးငယ်ငယ်လေးတွေကရှိခဲ့တာဟာမိမတယောက်မှယုံလာဖို့ကအဓိကပဲစိတ်လာဖို့ဆိုတာတာမညအဲ့ဒီယူဆကခိုင်ခိုင်မာမာပဲတယောက်ယောက်ကမကြည်နဲ့လို့ညင်းလာလျင်စောရကတက်လာလျင်ကျွန်တော်နိုင်အောင်ပြောနိုင်ချင်မှပြောနိုင်မယ်ဒါပေမဲ့အဲ့ဒီယူဆကိုတော့မစွန့်လွတ်နိုင်ဘူးပင်လေပင်မှာနှွေဝင်သွားတဲ့မြင်ကွင်းလှတာရေစက်ကတဲတောင်ဖွေးဖွေးပြက်ပြက်ကလေးလှတာဗရောက်ပင်ကပင်လုံးပွင့်လို့လှတာမှိုင်းညို့မြင်မာတဲ့တောင်စင်တောင်နှင်းကြီးတွေလှတာအုံးပင်အုံးလက်တွေပေါ်မှာကျနေတဲ့လာယောင်ကြီးလှတာအဲ့ဒါမျိုးပေါ့တည်တာလာတာအဲ့လိုပါပဲကျွန်တော်ဖို့တော့လက်တက်ပြီးလို့နှစ်ရခွဲလောက်ကြာတဲ့အခါတည်တာကျွန်တော်ကိုမေးတယ်သူ့ကိုချစ်လားတဲ့ကျွန်တော်ဘလို့ဖြေလိုက်တယ်ထင်တယ်လဲမခင်ပြူမဆိုင်မတော့ပါပဲတည်တာကိုတဲ့ချစ်တယ်လို့ဖြေလိုက်တယ်မခင်ပြူတည်တာပြုံးပြုံးလေးကျွန်တော်ပခုံးပေါ်ခေါင်းတက်ပြီးမျက်စိမှိတ်ထားတယ်အဲ့ဒီဖြေကိုပေးလိုက်ပြီးတဲ့အခါလောကကြီးတစ်ခုလုံးတိတ်ဆိတ်သွားတာကိုချောက်ချောက်ချာချာခံစားလိုက်ရတယ်။ကျွန်တော်တို့အိတ်ခန်းတွေကလေးအေးစက်အသံတပြားချင်ကြမှာလဲလင်နာရွန်စတက်ရဲ့သချင်းတစ်ပုဒ်ကိုခတ်တိုးတိုးဖွင့်ထားသေးတယ်။လမ်းပေါ်မှာသွားလာနေတဲ့ကားသံတွေလည်းခက်တဲ့တဲ့ကြားနေရတယ်။ပြီးတော့တီရာရဲ့တို့တို့ပြောနေတဲ့ချစ်စကားလေးတွေကိုလည်းပူနွေးနဲ့ထွက်တတ်နဲ့ရောရှက်ပြီးကြားနေရတယ်။ဒါပေမဲ့သူ့အသေးချစ်တယ်လို့ပြောလိုက်ပြီးတဲ့ခဏမှာကျွန်တော်ခံစားမိတဲ့တိတ်ဆိတ်ခြင်းကဘာနဲ့မှမတူပါဘူး။တသက်မှာတစ်ခါမှမခံစားဘူးပါဘူး။တစ်လောကလုံးတိတ်ဆိတ်သွားလိုက်တာကြောက်စရာတော့ကောင်းပါလေ။တီတာကတော့တိတ်ခြင်းနဲ့ပျော်သွားမှာပါပဲ။မပျော်တာကျွန်တော်အင်မတန်လှတဲ့တီတာဘာမှပြောစရာမရှိတဲ့တီတာကျွန်တော်ကိုတိတ်ချစ်ပုံရတဲ့တီတာသူ့ကိုကျွန်တော်ပိုင်ဆိုင်လိုက်ရပြီ။မနေ့တိုင်းဆေးရုံကြီးကိုလိုက်ဖို့နေ့လယ်ငယ်ထမင်းစားဖို့သွားကြူပြန်ဖို့ညနေမှကြတော့ရွှေပုံသာလန်းကသူ့ဆေးကန်းကိုလိုက်ဖို့ဆေးကန်းပိတ်ချိန်ပြန်ကုန်ကျွန်တော်လောက်ကဒါပါပဲကျွန်တော်ဘဝမှာဘာမှမလုပ်တော်တော်များများပိုးနေတယ်အပူဆုံးကတော့အချိန်တွေပဲတလောကလုံးအုပ်အုပ်ချက်ချက်အလုပ်တွေရှုပ်နေကြတဲ့အချိန်မှာကျွန်တော်ကအချိန်တွေကုံဆုံးအောင်ကြံရဖမ်းရတဲ့အလုပ်ကိုလုပ်နေရတယ်ကျွန်တော်ပြောသလားလို့မေးရင်ဘာဖြေရမှာလဲစိတ်ညစ်စရာတော့ကမရှိတာကိုပြောတယ်လို့ပြောရင်တော့ကျွန်တော်ပြောတာပေါ့ကျွန်တော်အိမ်တော်ရင်တာရသလားမေးရင်လေတာရတယ်လို့ဖြေရမှာပါပဲဘာပြဿနာမှမရှိတာအရာရာအဆင်ပြေချိုးမွေ့နေတာကိုတာရတယ်လို့ခေါ်ရင်တော့ကျွန်တော်အိမ်တော်ကြီးကတာယာနေတာပါပဲတိတ်လာတဲ့တီတာကကျွန်တော်ကိုတိတ်ချစ်တယ်ဆိုတာခံစားသိရှိလာရတယ်အဲ့ဒီအချစ်ကိုသူ့ဘလို့မွေးမြူယူတယ်လေကျွန်တော်ခုထိမသိကျွန်တော်သူ့ကိုချစ်တယ်လားမခင်ပြူအဲ့မိကောင်ကတစ်ကနေပြန်စားတဲ့မိကောင်မျိုးတက်ပို့တယ်တစ်ရဲ့ဟိုဘက်တစ်ရဲ့ရှေ့မှာဘာကနန်းများလူသေးလေအဲ့ဒီကစားရမင်းချစ်တယ်ဆိုတာဘာလဲမခင်ပြူချစ်တယ်ဆိုတာဘာလဲဟိုမှာရေးရမသိဘဲနဲ့တီတာကိုကျွန်တော်ချစ်တယ်လားမေးလိုက်ရင်အဆင်ကျော်နေပြီပေါ့ကျွန်တော်ဘလို့လို့ဖြေမလဲချစ်တယ်ဆိုတာရယူချင်းပိုင်ဆိုင်ချင်းတစ်ခေါက်ပန်းကလေးလိုလာနေမတ်တီတာကိုကျွန်တော်ရယူပြီးပိုင်ဆိုင်ခဲ့ပြီကျွန်တော်သူ့ကိုချစ်တယ်လားကျွန်တော်သူ့ကိုချစ်တယ်လားဟန်ဆောင်ချင်းမျိုးကိုအကြီးကျွေ၍လောကကြီးနိုင်ငံအားတုံငင်းညဉ့်ညမ်းစေသူကိုဖန်စီခေါ်ဆောင်ခဲ့ကြပါကျွန်တော်တို့မှူသားရှင်နဲ့အပြည့်ရှိပါသည်အချစ်ရေစနဲ့ဆုံးကိုမတည်သေးတော့လေဟန်ဆောင်သောအရက်ဒေတာတစ်ခုကိုမလွဲမသွေဖြတ်တန်းသွားရကြောင်းကျွန်တော်ကောင်းကောင်းသိပါသည်အမှန်စင်စစ်ဘယ်သူမှဘာမှမဟုတ်ကြပါထိုအချက်ကိုသူကပင်စတင်တွေ့ရှိလျံကြောဝါဂိုင်းလိုသောဇောသောအောင်သည်ဘာမှမဟုတ်ပါအချို့လူများအစမကြေသောယောဂရှိသူတို့ပါစက်မှမဝါရလေခြင်းတက်သောရနဲ့ရသည်တခါတည်းဆက်စကလုံးများသည့်မြေကိုခွဲ၍ဘွားကနေပေါ်လာတတ်၏တန်တရာလမ်းဒီအဝိုင်းအောင်တောက်ပါသောတုံညာတစ်လုံးနှင့်သို့ငုံရှိုးဝင်သွား၏သူဒီနေ့ညဘယ်မှာကမည်လဲညနေခင်းဒီစီစာတို့အနှံ့ဖြန့်လွတ်နေ၏လက်ကိုတွဲ၍ရဲရဲစုပ်ကန်၏ကျွန်တော်နှင့်အတူအမိုးအောင်ကော်ရီဒါဆင်းညာတစ်လျှောက်ရည်ညီများဖြင့်ချိုကြည့်လျက်မိုးစံများထိမှန်သောအခါရွှေအိုင်နှင့်ကန်းကိုရွံများကျွန်တော်လက်ကိုရဲရဲတွဲပါအ
ဤလောကတွင်အကောင်းဆုံးတတိယနေခြင်းသည်မင်းလျော်ထားခြင်းဖြင့်ဖြစ်ကြောင်းလောကကကျွန်တော်ကပြောကြားခဲ့သည်ကိုမေ့သွားပြီ။စုတ်ချသောလက်ဖက်၏ဇံကလေးမှာသူ့ကိုချစ်ကြောင်းပြော၍ကလောသို့ခိုးယူထွက်ပြေးသွားခြင်းသည်ကိုသူသိဖို့ကောင်းပါသည်။လူတို့ချို့ရင်ထဲမှာမီးပုံများရှိကြောင်းယုံပါပြီ။အမှုပညာဆိုသည်မှာတီတာရေစင်လိုအေးမြသည်ဟုဆိုယူစကားရှိတော်လေ။တီတာရေစင်ကိုကျွန်တော်မတွေ့မမြင်ဘူးပါ။ကျွန်တော်ဘယ်ကလာ၍ဘယ်ကိုသွားမည်လဲ။ကျွန်တော်၏ဆရာသည်ဇော်ကြီးဖြစ်၏။ဆရာရှိကတောင်းနေမှာလောကကြီးအစွန်ပြားတနေရာနဝမမြောင်တိမ်နိုင်ပေါ်တွင်ဆရာနှင့်ကျွန်တော်ဆုံပါမည်တောင်စီကမိုးတွေညှို့လာပြန်ပြီဘယ်များရောက်နေတယ်လဲမခင်ပြူရဲ့မန္တလေးအတင်းနှစ်ပတ်လည်စူပေးပွဲရှိတယ်လို့စိန်မြင့်ကပြောတယ်ကျွန်တော်မန္တလေးသားမဟုတ်ပေမဲ့မန္တလေးအတင်းကိုစိန်မြင့်နဲ့တွားနေကြအရက်တော့ဘီလီယက်ထူမခင်ပြူကိုစပယ်ရှယ်ဖိတ်ထားတယ်လို့လည်းပြောတယ်ကျွန်တော်ရင်နေဘလို့ဖြစ်သွားမလဲဆိုတာစဉ်းစားကြည့်စမ်းအချစ်ဆိုတာဘာမှအခုမသိရပါပဲမခင်ပြိုကြတော့တိတ်ချက်တယ်လို့ထင်နေတဲ့ကျွန်တော်ဘလို့ဝမ်းတာမလဲမန္တလေးအတင်းမှာယူဇနာမခင်ပြိုကမယ်တဲ့ဖြစ်ချင်တော့အဲ့ဒီနေ့ကရက်အားတီတာဝုဇမင်အလှပြင်ဆိုင်လိုက်ပို့ရတယ်ကြိုလည်းပြောမထားဘူးစိုင်မာထားခဲ့ပြီးနောက်မှပြန်ခေါ်မယ်ဆိုတာလည်းမရတခုရှိတာကတီတာဒီလိုနေရောင်ထဲအတူနေရတဲ့ရက်အားဆိုရင်ကျွန်တော်မျက်စိရောက်ကပြောင်းမခံဘူးသူလှုပ်သွားတဲ့အခါလဲကျွန်တော်တခါလေးခေါ်သွားခြင်းနဲ့တာနော့ရက်ခဘလူလိုလေဘဲမှာဆွဲပြီးရွှေကြုတ်ကလေးနဲ့ထဲ့ခေါ်သွားခြင်းနဲ့တဲ့ကျွန်တော်ကိုထဲ့ခေါ်သွားနိုင်လောက်အောင်ဂျူဒီကုတ်မှာအိတ်ထောင်ကြီးကြီးချုပ်တက်ထားရကောင်းမလားလို့လေပြောရဲ့ယောက်ျားကိုမျက်စိရောက်ကအပြောင်းမခံခြင်းတာစိတ်မချတာလားတိတ်ချတာလားကျွန်တော်ကိုတော့သူစိတ်ချတယ်ကျွန်တော်ကလည်းဝီစကီတောက်တာရဲ့ဘီလီယက်ထိုးတာရဲ့ဘောလုံးဝဲကြည့်တာရဲ့ကလွဲလို့တခြားဘာမှရှုပ်ရှုပ်ပွေပွေမရှိပါဘူးကျွန်တော်မှာအင်မတန်လှတဲ့အင်မတန်ဆွဲမဆရာကောင်းတဲ့အင်မတန်တွတ်တီးတွတ်တာလောက်တက်တဲ့တီတာရှိနေပြီပဲအဲ့လေဒါနဲ့ဇမင်အလှပြင်ဆိုင်မှာထိုင်ဆောင်နေလိုက်ရတယ်ပြီးတော့တခါမုခုတ်ကသူ့တငယ်ချင်းတယောက်ရန်ကုန်လာလို့တွားတွေ့တယ်လိုက်သွားရတယ်အဲ့ဒီအမျိုးသမီးကိုခေါ်ပြီးညလာစားတယ်ပြန်ပို့ရတယ်ညကိုးနာရီထိုးပါရောမခင်ပြိုနဲ့လွဲရတာစိတ်ထဲမှာမကောင်းလိုက်တာဒါမှမဟုတ်လေဘာတက်နိုင်ပါလဲမန္တလေးအတင်းကနှစ်ပတ်လေပွဲနှစ်ရက်ဆက်လေမလုပ်ဘူးမခင်ပြိုလည်းနှစ်ခါဆက်ကမှမဟုတ်ဘူးကျွန်တော်စိတ်မကောင်းလိုက်တာညာ9နာရီအိမ်ပြန်ရောက်လို့အိတ်တဲ့အထိစိတ်ထဲမှာဘလို့ဖြစ်နေမှမသိဘူး7နာရီလောက်အိတ်ပြောသွားတယ်ထင်ပါရဲ့အဲ7နာရီအထိမခင်ပြူနဲ့လွဲရတာစိတ်မကောင်းအိတ်ပြောသွားတော့ကျွန်တော်အိတ်မှမမှတ်တတ်ဘူးအိတ်ပြောနေတော့ဘယ်သတိရမလဲမနက်မိုးလင်းတော့ကျွန်တော်အမှန်ပြောရမှာလားမခင်ပြူကျွန်တော်သတိမရတော့ဘူးအိတ်ကနိုးလဲနိုးရောငငယ်တော့ကတငယ်ချင်းတွေစောစောစီစီပေါက်ချလာတယ်မြင့်သိရင်ကြော်မောင်းရင်အေးကိုရဲ့ငှက်ကြရဲ့ဗာတန်းတင်ရဲ့ကုတန်းလွင်ရဲ့ဖေသတိရဖို့ချင်ရှိတော့မလဲနောက်ရက်တွေမှာလဲကျွန်တော်မိတိတိဖြစ်နေတယ်တခါတခါတော့သတိရရဲ့ဒီလိုပါပဲလေနောက်မခင်ပြူမန္တလေးပြန်သွားတယ်ဆိုတာကြားလိုက်ရရဲ့ပြန်သွားတော့လေပြီးသွားတာပါပဲမိုးကုံလို့ဆောင်းဦးပေါက်ပြီးဆိုရင်မဲမန္တလေးမှာအငိမ်ပွဲတွေချင်းချင်းသေးတော့မဲဆိုတာအတိရတော့တနေ့တခါပေါ်လာတတ်ရဲ့အဲ့ဒီလိုအခါမျိုးမှာတော့မခင်ပြူသတိရတာတော့မဟုတ်ပါဘူးတန်းတမိတာမခင်ပြူကတာဆိုတာလေးတွေကိုချမ်းချမ်းအေးအေးဆက်စင်ဘေးကငေးကြည့်ခြင်းနဲ့တန်းတားမှုမျိုးညနေလာတာနဲ့အမျှအေးတက်ကပိုးလာတယ်ပွဲမပြေးပါစေနဲ့ပွဲမပြေးပါစေနဲ့အုံးလို့ရင်ထဲမှာလှုပ်ရှားရတဲ့အရာတာအဲ့ဒါတွေကအစားထိုးလို့မရပါဘူးဘာလို့လဲဆိုတော့ဒီလောကမှာယူဇနာမခင်ပြူနှစ်ယောက်မရှိလို့ပါပဲတရင်ကျော်တစ်ဆောင်မုံးမှာမခင်ပြူကိုတိတ်တန်းတားမိတာပဲလေထဲမှာဝဲပြန့်လွင်မျောလာတဲ့ပတ်မတန်စခွန့်တန်တံပရလားတန်ဂျင်းအောင်တန်အဲ့ဒီအတန်တွေမှာနှင်းရည်ဇက်တွေခိုတွဲလို့အဲ့ဒီအချိန်မှာကျွန်တော်အိတ်ခန်းထဲမှာဗီဒီယိုကြည့်နေတယ်။အရက်ရှည်တဲ့ရွှေရောင်မင်းလေးစူဇန်အင်တန်ဟာအာဂါသာပေါင်းမီတို့ကလေးနဲ့အပြေးလေးကျင့်နေလေရဲ့။တွေ့ပြောင်းတဲ့ခြေနဲ့ရှည်ကလေးတွေလှုပ်ရှားပြေးလွှားနေတာကြည်ရင်နဲ့မခင်ပြူရဲ့ထမိန်အနားခက်လိုက်ပုံ။ထမိန်နားဖြူဖြူကြီးဝဲကျသွားပုံကိုမြင်ရောင်နေမိတယ်။ကြည့်ပြီးသွားလို့အိတ်ရောင်ဝင်ကြတော့တစ်ဖက်လည်းအိတ်ချင်းအောင်ဆောင်နေတဲ့တီတာရဲ့မီယိုကလေးဖွားဝညင်တာနမ်းလိုက်တဲ့အခါမှာတော့မခင်ပြူကိုသတိမရတာအမှန်ပါပဲ။ဒါပေမဲ့မခင်ပြူရဲ့ကို့ဘာသာကြိတ်ပြီးအချိန်ချင်းခါကမင်းမိတဲ့မိကွန်းတစ်ခုကိုကျွန်တော်ပြောပြမယ်။အချစ်ပါတယ်မပါဘူး။ဘာညာမသိဘူး။အခုတော့တီတာကျွန်တော်ကိုတိတ်ချစ်တယ်။အိမ်တော်ရေးတာရတယ်။တီတာကိုချစ်သလားမေးတဲ့အခါမျိုးမှာအဖေကတုံဆိုင်ဝေဝဲပြီးတော့တကူကူကိုမိကိုလုံးနဲ့ဝေးဝိုက်ဖုံးဖို့သွားတယ်လို့မျိုးအဖေပြောက်ွယ်သွားတတ်တယ်။မခင်ပြူကိုချစ်သလားလို့မေးတဲ့အခါအဖေကပါဇက်ပြားနှုတ်ပြားမရောက်ခင်ရင်ထဲကဖြည့်ပြီးသွားပြီ။မခင်ပြူကိုကျွန်တော်ချစ်တယ်။
ဘလို့လဲရှင်လို့မေးမလို့လားမမေးနဲ့မခင်ပြူစစ်တယ်ဆိုတာရှင်းပြဖို့မဟုတ်ဘူးတက်တဲ့ထူဖို့မဟုတ်ဘူးရှင်းပြလို့လေရကြင်မှာရမယ်ထူတရာတက်တဲ့လေရှိကြင်မှာရှိမယ်ရှိတယ်ထောင်းယုံလောက်အောင်လေဖြစ်ကြင်မှာဖြစ်မယ်ဒါပေမဲ့စစ်တာဟာစစ်တာပါပဲစစ်တယ်ဆိုတာစစ်တာပါပဲမခင်ပြူနေဝင်ချင်းတိမ်တောက်ချင်းသည်ကြပြဖြစ်၏အညိုရောင်မျက်မှန်ကိုင်းနောက်မှမျက်လုံးများသည်ကြပြဖြစ်၏တောင်စားဝကြီးစူတောင်းတန်သည်ကြပြဖြစ်၏မဆားရတာကြာပြီဖြစ်သောကြက်သားစီပြန်ဟင်းသည်ကြပြဖြစ်၏ဆယ်နှစ်ကြာမှပြန်လာဆက်သောအကျွေးငါးချက်သည်ကြပြဖြစ်၏နှကန်းပါလက်ပါဇက်ပိတ်ထားသောအပြုံးသည်ကြပြဖြစ်၏အမေဤခေါ်တန်သည်ကြပြဖြစ်၏အဖေချိုပြီးသောရည်နွေးချမ်းတအိုးသည်ကြပြဖြစ်၏ခရိုင်အောင်တက်ခွပန်းသည်ကြပြဖြစ်၏စံတိုပြန့်နှင့်သမီးလေးသည်ကြပြဖြစ်၏အိုဟိရေမောနီတို့တငယ်ချင်းညံ့နာသည်ကြပြဖြစ်၏ဇဘာခင်းသည်ကြပြဖြစ်၏အရာအလုံးသည်ကြပြဖြစ်၏မခင်ပြူသည်ကြပြဖြစ်၏ကြပြ၏ရည်ရွယ်ချက်နှင့်ရည်ရွယ်ရက်တို့ရောက်အောင်ပို့ဆောင်ပုံကိုအဖန်တကြီးရှာဖွေနေကြသောသူများကျွန်တော်နှင့်ကြံတပြေတယ်မထိုင်ကြနှင့်အပြင်ဘက်မှနုပြူသောနှင်းစီပိုင်းရနက်များကြိုင်လိုင်းစွာကူးခတ်လွင်မြောနေလျက်ရှိနေအခန်းတွင်ကအံဆွဲထဲမှပိုးဝတ်တကောင်ပြူဟောင်းတစ်ဆောင်နှင့်ပင်အပ်တထုပ်ရှိသည်လူတယောက်သည်ကြပြဆိုသောအရာကိုဓမ္မဖြင့်နှုံနှုတ်ဆင်း၍ဤကြပြကောင်းသည်ပြော၏နောက်တစ်ယောက်ကကြပြကိုမတွေ့မထိအဝေးကကြည့်၍ကောင်းသည်ဟုပြော၏ထိုလူနှစ်ယောက်စလုံးကိုကျွန်ုပ်ကားစဉ်တင်၍ကပ်မျက်လိုက်ပြီကြပြဆိုသည်မှာမြည်သူအတွက်ဖြစ်သည်ဟုညီမြပင်ပြောကြစေကမူညံတိန်သူများတော်မဟုတ်သည်အားတေချာ၏ဤလဖဲ့ဤဝက်ကိုပြန်ယူသွားပါလေကျွန်ုပ်အိတ်တော်မီပန်းမောင်းတရာသည်ဖြန့်ပတ်၍ဒတင်းကိုဖွင့်လာပါဟိုလက်ကအရာအလုံးတွင်ကြပြရှိသည်ဟုပြောဘူးသည်စံတော်အစံသားလောကကြီးတွေမှာဆရာဝန်တွေလည်းဖျားတတ်နာတတ်ကြတာကိုတနေ့ကဆိုနည်းနည်းတော့ကြာပါပြီမတည်တာဖျားတယ်တော်တော်လေးဖျားတယ်အပူချိန်ကြီးလွန်းလို့ထင်ပါရဲ့နှစ်ဖူးကလေးဝရေတစ်ပတ်ကလေးတင်ပေးရတဲ့အထီးပါပဲသူတစ်ဖူးကလေးပေါ်မှာရေစွတ်ထားတဲ့မွေးပွားလက်ကင်ပေါ်ကလေးအตาရတင်ပေးရင်သူ့မျက်နှာလေးကိုငေးကြည့်နေမိတယ်ဒိတ်ဟိတနာတာပဲကျွန်တော်ရင်ထဲလိုလိုပြည့်ကျက်မွန်းသိပ်လာတယ်ငူချင်းတလူလူပဲဖြစ်နိုင်လူချင်းလဲပြီးဝေဒနာခံလိုက်ချင်ပါတယ်တကယ်ပါမတင်မကွယ်ညင်းညူပြီးကြောင်ကတန်းတွေတောင်ပြိုလာတယ်မခင်ပြူခေါင်းထဲမှာမိုက်ခနဲ့ဖြစ်ပြီးမျက်လုံးတွေပြာသွားပြီးအံ့ဩမှုမျိုးကြုံဘူးလားလျှက်စစ်တဲ့အလိုက်ခံရတယ်လို့လန့်သွားတာလဲပါမယ်မခင်ပြူမသိတာကြောင်ကတန်းနဲ့အပူချိန်ပြင်းပြင်းပြောချင်ရပြောနေတဲ့ဇကားတွေထဲမှာဘာပါလာတယ်ထင်လဲကိုကိုတဲ့မသိတာကျွန်တော်ကိုကိုကိုလို့ခေါ်တယ်ကိုကိုတဲ့ကိုကိုမခင်ပြူတိတ်ချက်သလားတဲ့ကျွန်တော်တကူလုံးအစိတ်စိတ်မွားမွားကွဲထွက်လင်းစင်သွားတယ်လို့ခံစားလိုက်ရတယ်သူ့ကိုကိုဟာမခင်ပြူဆိုတဲ့အငိမ့်မင်းသမီးတယောက်ကိုချစ်နေတာသူသိနေတာကိုအချစ်ဒီဤကမ္ဘာလောကတွင်အကြီးကျယ်ဆုံးသောဟောက်ရောင်ထင်မှုဖြစ်ကြောင်းကျွန်တော်ကပြောကြသောဒသနိကပါမောက်ကအိုကြီးသည်ကြောက်ဖြူသာလေကလေးပေါ်တွင်ထိုင်၍ငိုင်မြင်းနေ၏ဘယ်ကဆ၍ဘယ်မှဆုံးသည်လဲအချစ်ဆိုဒီမှာအစလားအဆုံးလားအစနဲ့အဆုံးစုသောစကားနည်းရဲ့အထိပ္ပယ်ကိုတိတိကျကျသိလို့လာပါသည်။တောင်ပင်လယ်တိမ်ဆုံးမှာမိုးတွေညှို့လာပြန်ပါပြီ။ဒီနေ့မနဲ့ဘာစားထားသလဲ။လူချို့ကိတ်မုံစား၏။လူချို့ပီတိကိုစား၏။လူချို့အာလူစား၏။လူချို့ကြောချားမှုကိုစား၏။လူချို့မနာလိုဝင်တိုမှုကိုစား၏။စောစောအောင်သည်မူသားများကိုစား၏။ပုတ်အင်းနန်းစော်နေသောဂရင်းကိုစနေနံပါတ်5ရေမွေးဖြစ်စေချောပလုတ်ကျင်းလိုက်တော့အခါလောကသည်အတွေ့အကြုံရင်ကျက်စွာပြုံး၏လူတွေများကြီးတေဆုံးသွားကြပြီသူတော်စင်တွေအာဇာနည်တွေသူရဲကောင်းတွေလူရုပ်မှားတွေတက်ဆက်ပေါက်တွေဖန်တီးသူတွေဖြည့်စည်းသူတွေထဲ့ဝင်တည်ဖို့သူတွေဖြက်စည်းသူတွေအတေရုပ်ရော့စေသောသူတွေညဉ့်ညမ်းစေသူတွေလူပေါင်းများစွာတည်ကြလာပြီစောစောအောင်မတည်သေးမတည်သေးသည်မြနေကြအောင်ပေါ့မြောက်ကောင်၂၀သည်ရှင်ဥတ္တမကျော်တွန်လာကြီးကိုတံပြန်ရွတ်ဆူနေကြ၏ကျွန်ုပ်ခွေးတကောင်မွေးရအောင်မည်နာတာရှာစကင်စကီးကိုစပကြီးမွေးတကောင်ရစ်ပတ်ထား၏တခါတည်းရန်ရေစရာဟာတာများသည်မရေရအရင်ရသောဟာတာသည်ကျွန်ုပ်၏အချစ်ဖြစ်၏ကျွန်ုပ်သည်အချစ်ဖြစ်၏ကျွန်ုပ်ဟာအချစ်ဖြစ်၏ကျွန်ုပ်၌အချစ်ဖြစ်၏ကျွန်ုပ်တွင်အချစ်ဖြစ်၏ကျွန်ုပ်ကိုအချစ်ဖြစ်၏ကျွန်ုပ်နှင့်အချစ်ဖြစ်၏စနေကျော်၏တတိယမြောက်ခပတ်ထဲမှကျွန်ုပ်၏ဒိုင်ယာ၏စာအုပ်ကိုတင်ထားသည်အဝါရောင်တိုက်တလုံးကစောင့်နေပါကျွန်ုပ်ကိုလိုက်၍တူပနေသောသူများသည်ကျွန်ုပ်၏နောက်က
ကျွန်တော်ဤနောက်ကသာရှိအမှန်စင်စစ်ဘသူမှဘာမှမဟုတ်ပါဂျင်းချွိုင်းဤယူလီစီ1961စာမျက်နှာ164အမုံအချစ်အမည်ပြည့်ညက်များသာဖြစ်၏စာမျက်နှာ285အချစ်သည်အချစ်ကိုချစ်ရန်ချစ်၏စာမျက်နှာ333ဝါကြွားရန်ရေးပြလိုက်ခြင်းသည်တည့်အမျိုးကောင်းမှဲ့မဲ့တလုံးထက်ချုံမြင်၏ချက်ဂီရိုဘဲ၏ဝိတ္ထုကိုဖတ်ဖူးပါသလားဘာနီကူလန်ရေတင်နဲ့ဆက်ထရီယောကွန်စီရှင်နဲ့ကွဲကွဲပြားပြားခွဲခွဲခြားခြားသိရလားကျွန်ုပ်သည်အများသူငါ၏မုန်တီးအမြင်ကခံရခြင်းကိုဈေးကြီးပေး၍ဝယ်ထားရပါသည်မခင်ပြူယူဇနာမခင်ပြူရဲ့ကျွန်တော်ချစ်တယ်လို့ထင်ထားတဲ့အငိမ့်မင်းသမီးယူဇနာမခင်ပြူရဲ့သတိရလိုက်တာမခင်ပြူရဲ့မခင်ပြူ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 မတည်တာဟင်မခင်ပြူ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 မတည်တာမခင်ပြူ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 မတည်တာမခင်ပြူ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 မတည်တာမခင်ပြူမခင်ပြူမခင်ပြူမတည်တာမခင်ပြူမခင်ပြူမတည်တာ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 မတည်တာမခင်ပြူမတည်တာမတည်တာမတည်တာမခင်ပြူရဲ့မတည်တာမတည်တာမတည်တာမခင်ပြူမတည်တာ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 မခင်ပြူရဲ့မတည်တာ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 မခင်ပြူဟင်မတည်တာရဲ့တည်တာရဲ့မတည်တာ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 ခဏလေးတော့မတည်တာချစ်စဝင်နူထွေးဤတော့အပြူမကလေးကိုပွေ့ချီ၍ကျွန်တော်ချောင်းကိုဖျက်ခဲ့သည်ချောင်းတစ်ဖက်တွင်သူ့ကိုထားခဲ့တော့လဲကျွန်တော်နေသောနေရာတည်းသူလိုက်ပါလာ၏ထိုကချောင်းရည်သည်စီးသွားပြီအမှုပညာလားအတတ်ပညာလားလူတို့ချို့တောင်ပိန်းနေပင်အောက်တွင်အိမ်တလုံးဆောက်ရာတိုင်မထူပဲအမူးမူးနေကြ၏ကိုယ့်အလုပ်ကိုရိုးရိုးသားသားချိုးချိုးဆားဆားလှုပ်ကြယုံနေမပြီးသေးကိုယ့်အလုပ်ကိုတိကျဖို့လေလူသေးကြောင်းကျွန်တော်ပြောကြားခဲ့ခြင်းကိုမှတ်ထားဖို့မလိုပါဉာဏ်ပညာဖြစ်စေတတ်သောကိမ့်မုံတလုံးဖုတ်၍ကျွေးရင်ဇန်းလာသည်ကျွေးရင်ဇန်းလာသည်အတင်ပြင်ပြောတဲ့သူတယောက်သည်ရှင်ယောင်အင်းကြီးကိုဝေ့၍လာနေပြီညံပြင်းစွာဖြော်ထားသောကိုပီတစ်ခွက်ဟူသောစကားရက်သည်ညံမမဆက်မတိရမြပြောတဲ့သူရှိတော်လေပြောသမျှတိသူတွေလည်းလူသေး၏လှုပ်ရမ်းနေသောတရက်ပင်ခိုင်းရွာကိုခွေးအောင်နေသည်လွယ်ဤထဲကပညာများသည်ကျိုးပြဲ့တွန့်ကျင်လျက်ရှိသည်အစီစဉ်ကြားနာမှုဟူသောစကားရက်၏အထိပယ်ကိုလည်းကျွန်တော်နားမလည်ပါအစီစဉ်ဆိုသည်မှာရှင်းနေပြီသောအရာလားသဘောလားနောက်မှရှိလာတာလားတခါရှိလိုက်သည်နှင့်နောင်အမဲတီးနေသည်လားဇောဇောင်သည်ကာလာနှစ်ပါးလုံးတွင်အစီအစဉ်မရှိသူဖြစ်၏အနာဂတ်ကာလအတွက်အစီအစဉ်ကြိုတင်ပြောရသောအာခလူမိုက်များရှိပါသေးသလားဆနှစ်နာရီတန်ချောင်းခောက်တန်ကြာရ၏နေသည့်သို့ကူးပြီးထိုနေသည့်တွင်ကျွန်ုပ်နေပြီးညီမကြာကြာနေရမည်ကိုပြောပြထားရန်ကျွန်ုပ်ငင်းဆန်ရလိမ့်မည်ဆောင်းတစ်ခါရောက်ပြန်ပြီလေထဲမှာလွင်မျောလာတဲ့ပတ်မတန်စကွတ်တန်တန်ပတလားတန်ကျင်းအောင်တန်တွေဟာနေဇက်တွေခိုတွဲလို့ရှင်ထဲကိုဝင်လာတယ်ဖြူဖွေးတဲ့မီးအောင်အောက်မှာထမိန်နာဖြူပြကြီးဝဲလို့ပြန်လို့အင်းကြီးမှာဘွန်ဂျယ်ရီတက်တက်အောင်တလက်လက်နဲ့ပုံနကွယ်ဂရီပါအစိမ်းစားမှာညူမောင်နဲ့လှမ်းရိတ်တွေထနေတယ်ပွေကင်ပေးအကျော်ဘူးစီတယ်ဦးတွေကအနံ့တင်းတင်းလေးအေးမြနေရင်နဲ့ဆူဆွတ်တဲ့မီးခိုးပြပြတွေဇက်စင်အထက်ကမီးအောင်ထဲမှာပြန်တက်နေတယ်ကြပြတွေအလှပတွေယူရင်းချင်းစီတွေဝင်နေကြတယ်ကပါဆိုပါကတယ်ဆိုတယ်ဆိုတာ
အမှုပညာရှင်တွေရဲ့အလုပ်ပါကြကြပါဆိုကြပါအဲ့ဓာတွေအားလုံးကိုအရာဝတီမြက်ထဲမှာထည့်သိမ်းထားလိုက်မယ်ဘယ်တိုင်းပြည်ဘယ်လူမျိုးကမှဘာမှလုတ်ကင်လို့မရပါဘူးဘသူလာလို့မှဖြက်စီးလို့မရပါဘူးဘသူလာလို့မှပြောင်းလဲပြစ်လို့မရပါဘူးမခင်ပြူကြပါများအလှပများနဲ့မခင်ပြူအရာဝတီမြက်ထဲမှာရှိသည်အငြိမ်းမင်းသမီးယူဇနာမခင်ပြူဆရာဝန်ဒေါက်တာမတ်တီတာနဲ့ဘာမှအတုံးမကျတော့ဇော်ဇော်အောင်တို့၃ယောက်ကွယ်လွန်သွားကြတော့အခါသူတို့၃ယောက်အသက်ရှင်၍ကြံရစ်ခဲ့လေသည်ဆရာဇော်ဇော်အောင်ရေးသားခဲ့တဲ့ယူဇနာမခင်ပြူဝိတ္ထုကိုဖတ်ပြခြင်းဖြစ်ပါတယ်ဒီဝိတ္ထုတို့ဟာဆရာဇော်ဇော်အောင်ရဲ့အကောင်းဆုံးလက်ရာတွေထဲကတစ်ခုဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ